ရွေကောင်းလူငယ်တွေစစ်တပ်ထဲဝင်ရမယ့်ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကဖေဖော်ဝါရီ10ရက်နေ့ကအသက်သွင်းလိုက်တဲ့နောက်မှာလူငယ်တွေကြားစိုးရိမ်မှုတွေနဲ့ပတ်လို့ရိုက်နေပါတယ်။အာဏာရှင်ဟောင်းဦးတန်းရွှေမိန့်နဲ့2010ခုနှစ်ကတည်းကပြဋ္ဌာန်းခဲ့တဲ့ဒီဥပဒေကိုအာဏာသိမ်းပြီး3နှစ်ကြာမှနိုင်ငံအနှံ့အနည်းငယ်ဆုံးရှုံးမှုတွေနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီကပြန်လည်အသက်သွင်းလိုက်တာဖြစ်ပါတယ်။ဒီဥပဒေအရဆိုအသက်18မှ35နှစ်အထိမျိုးသားတွေနဲ့အသက်18မှ29နှစ်အထိမျိုးသမီးတွေကစစ်မှုထမ်းမှုစစ်တပ်ထဲဝင်ရမှာဖြစ်ပြီးဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာနဲ့အခြားအတတ်ပညာတစ်ခုခုတက်မြောက်သူတွေဆိုရင်အသက်45နှစ်အထိမျိုးသားတွေနဲ့အသက်35နှစ်အထိမျိုးသမီးတွေပါအကျုံးဝင်နေပါတယ်။မြောက်ကလာပါမြို့နယ်မှာနေထိုင်တဲ့အသက်16နှစ်အရွယ်ကိုတူရင်ဟာကိုဗစ်ရောဂါကပ်ဘေးနဲ့ကြုံခဲ့ရသူတဦးပါ။မကြာခင်စစ်တပ်အနာသိမ်းမှုနဲ့ကြုံရပြီးကျောင်းပညာရေးလဲတခန်းရပ်သွားခဲ့ပါတယ်။သူဝန္ဒနာပါရာကိုအကောင့်ထဲဖော်ဖို့ပတ်စံရင်ရှာမယ်ဆိုပြီးပြပထွက်လှုပ်လှုပ်ဖို့စူးစမ်းနေပါတယ်ပြပပျော်စီးတင်းမောပေါ်မှာဝန်ဆောင်မှုပေးတဲ့လှုပ်လှုပ်ဖို့တင်းနှံတက်ပြီးတယ်လို့လိုအပ်တာတွေလည်းနှုတ်ဆောင်ပြီးပါပြီအခုတော့စစ်မှုထမ်းရမယ်ဆိုတဲ့သတင်းကြောင့်အနာကပျောက်သွားတယ်လို့ဖြစ်တယ်လို့သူကအခုလိုပြောပါတယ်ဒီချက်စရာတစ်ခုပဲရှိတော့တယ်လှုပ်စရာတစ်ခုပဲရှိတော့တယ်ဆိုတာချက်ချင်းချင်းကောင်းလို့ဝင်လာတော့အဲ့ဒါတော့ကျွန်တော်တို့ဘက်ကိုပဲသိရမလားကျွန်တော်တို့ရဲ့ပြည်သူ့ကော်ပိုရိတ်ဘက်ကိုပဲဦးတည်ရဖို့ရှိရချက်ဖို့တော့ဆိုကောင်းလို့ပြုဖို့နေတာဗျာအော်ဒီဘူးမရှိဘူးအဲ့ချက်ကြီးကအရင်ဆုံးဝင်လာတော့အဲ့လမ်းကြောင်းတစ်ခုပဲရှိရတယ်ဗျာ choice ကခုမှပါ choice မှမရှိဘူးနိုင်ငံတိုင်းပါလေထားလိုက်လို့ဗျာဒီဥပဒေဟာပုံမှန်အဖြစ်စစ်မှုထမ်းသက်နှစ်နှစ်မှသုံးနှစ်ထိဖြစ်ပေမဲ့အရေးပေါ်အခြေအနေသတ်မှတ်ထားရင်၅နှစ်ထိကြာသွားနိုင်ပါတယ်စစ်မှုထမ်းခြင်းကိုငြင်းဆိုရင်ထောင်နဲ့၅နှစ်ထိချမှတ်နိုင်တယ်လို့လည်းအဲ့ဒီဥပဒေမှာပါဝင်ပါတယ်အင်ဂျင်နီယာလောက်သက်10နှစ်နီးပါးရှိပြီဖြစ်တဲ့ကိုစရာဟာအသက်30ရှိပြီးအိမ်အောင်ကြကားစားသူတူပါအလောက်ကန်ကောင်းတဲ့မိသားစုဘဝအခြေကြကားစားမှာပဲစစ်မှုထမ်းရမယ်ဆိုတဲ့သတင်းကြောင့်အားလုံးကိုစွန့်လွတ်ရတော့မလို့ဖြစ်နေပါတယ်အကြောင်းရင်းကစစ်တပ်ထဲဝင်ဖို့လုံးဝဆန္ဒမရှိလို့ပါပဲစစ်တပ်ရဲ့လူမှုပေါ်ဖိနှိပ်နေမှုတွေကိုမျက်မြင်တွေ့နေရတယ်လို့တငယ်ချင်းတွေရှိတဲ့ PDF ဖွဲ့ရင်းနဲ့ပြန်တိုက်ရမယ်စစ်တပ်ထဲကိုလည်းဘရော့မှသွားမှာမဟုတ်ဘူးလို့သူကအခုလိုပြောပါတယ်ကျွန်တော်အနေနဲ့ဟိုသိပြီးရရှိဝေတွေးကြတာမရှိဘူးပေါ့ဟိုအဓိကသူတို့သုံးမှာကကျွန်တော်ဒေတာဘောက်ကိုအစားလို့ဒီမှာသုံးပါလို့ဒါမျိုးတော့မဖြစ်နိုင်ဘူးပေါ့နော်ဒီကြောက်ပြုတာဒီလူသားတိုင်းအနေနဲ့သုံးဖို့ပဲအစီအစဉ်ရှိတာပါကျွန်တော်လည်းနေဒီမှာအခုကျွန်တော်လုပ်နေနေရမှာအခုတိုက်ပွဲတွေဖြစ်နေတာလေအရှင်မလေးမြင်နေရတာပေါ့နော်သူတို့အခုဘုရားကိုဝင်ရမယ်ဆိုရင်ရတဲ့လက်စားလေးဆိုတာလေဘာမှမဟုတ်ဘူးပေါ့နော်ပြီးရင်ကိုယ်ကလည်းဒီကြောက်ဟိုရှေ့ကိုရောက်မှာလေရှေ့ရောက်ပြီးတော့မိုင်းနေတာလေးတစ်ခုဟိုပျောက်သွားနိုင်တယ်ပေါ့နော်ကိုယ်တော့တော့လူမျိုးဆုံးရှုံးတော့မခံဘူးပေါ့နော်ဟုတ်တယ်ကျွန်တော်တငယ်ချင်းတွေလည်းအဲ့ဒီမှာအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဘုထောက်ပံ့တာလေးအများကြီးရှိခဲ့ပါတော့ဒီရှိမှာပေါ့အဲ့လိုခါကျတော့ကျွန်တော်လည်းဟိုဘက်ကမျက်နှာမှာမဟုတ်ဘူးလို့ဒီဘက်ကလည်းကျွန်တော်လှည့်မှလည်းမဟုတ်ဘူးပေါ့နော်ဟိုအဓိကမိသားစုရှိတဲ့ကျွန်တော်ကချောင်းထွက်တဲ့မျိုးပဲကျွန်တော်ရွေးချယ်မယ်လို့ဆုံးဖြတ်ထားတယ်ဒါပေမဲ့လက်ရှိလောက်ကနေထွက်ပြီးပြည်ပနိုင်ငံတစ်ခုကိုသွားဖို့ဆုံးဖြတ်ချက်ဟာလက်တွေ့မှာမလွဲကူပါဘူးမိသားစုနဲ့မိဘတွေကိုအဓိကထောက်ပံ့နေရသူဖြစ်လို့ကိုစရာဟာ PDF ဖွဲ့ပြီးစီကိုလည်းအားလုံးကိုပြစ်ချပြီးမပူပေါင်းနိုင်ပါဘူးအများစုကဘာလုပ်နေလဲဆိုတော့အခုပတ်စဖို့မရဘူးပတ်စဖို့ရှောက်ဖို့လုပ်နေကြတယ်ပြီးတော့အလုပ်ရှောက်နေလို့ဆိုတော့တော်တော်များများပါတော့အခုပြန်စဉ်းစားနေကြတာပေါ့ကျွန်တော်တို့တိုင်ဝမ်ထဲမှာဆိုရင်အရင်ကတို့ကဒီ project ပြီးမှအလုပ်ရှောက်မယ်ပေါ့နော်စီမံခန့်သွားမယ်ဟိုဟောင်ကောင်သွားမယ်လမ်းဝင်ထိုင်းသွားမယ်ပေါ့ဒါပေမဲ့အခုလိုသတင်းကြတော့တို့စပြီးတော့တို့ရဲ့စိတ်ကပျောက်မောက်ယူပေါ့နော်မဖြစ်ဖြစ်ဖြစ်အောင်ထွက်မယ်ပေါ့နော် business နဲ့ပဲဖြစ်ဖြစ်တစ်ခုခုပေါ့အမျိုးကိုလိုရုံမှုတော့တို့ကစဉ်းစားနေကြတာပေါ့အခုမှတော့ရှားမှာပေါ့လေအခုကျွန်တော်တော့ဟိုကြိုးစားဘက်ကတော့ရှောက်ကြည့်နေတယ်ဒါပေမဲ့တလောစင်ကူရှောက်တယ်ပေါ့နော်စင်ကူဆိုလို့ရှိရင်လည်းကိုတာအခက်ခဲတွေကတော်တော်လေးကိုကြုံနေတော့မြန်မာအရင်တွေနဲ့တော်တော်လေးကိုအခက်ခဲဖြစ်နေပြန်ဟိုဘက်မှာဝင်းဒိုးပေါ်တော်တော်ခက်တယ်ပေါ့နော်ဒီပြိုင်ဆိုင်ရတဲ့ပြိုင်မက်တွေလည်းများလို့ကြောင့်မို့ကိုကကန်တယ်ပဲနှိုက်သူမျိုးပေါ့နော်ကိုတွေ့တဲ့လူမှတွေ့ချင်မှတွေ့မှာပေါ့နော်အဲ့လိုချင်းတွေကလည်းတော့အခက်ခဲရှိနေပါလေစစ်တပ်ဟာဒီဥပဒေကိုအသက်သွင်းမှုဟိုရခိုင်ကလေးကမျက်စောင်းတချို့တို့ဖြစ်နေခဲ့ပေမဲ့ပြပရန်ကာဝယ်ရေးကိုသာအဓိကထားရေးဆွဲထားလို့အသက်သွင်းလို့မရခဲ့ဘူးလို့အာနာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်ထားတဲ့ဗိုလ်ကြီးလင်းထက်အောင်ကပြောပါတယ်။အဲကျွန်တော်စစ်တပ်တွေစောင့်ဝင်နေအချိန်မှာပဲဒီဥပဒေကစစ်တပ်တွေကခေါင်းဆောင်ပိုင်းတွေမှာဒီဥပဒေကိုမျက်စောင်းထိုးတဲ့အချိန်ကတော့ရှိတယ်ဆိုတော့ကျွန်တော်သိထားတယ်ပေါ့နော်။ဟိုစစ်အင်အားနည်းတဲ့အချိန်တိုင်းမှာဒီဥပဒေကိုအမြဲတမ်းအသက်သွင်းဖို့ကိုကြိုးစားခဲ့တယ်။အတန်နေပြစ်တာအောင်လည်းကျွန်တော်တို့ကြားခဲ့ဘူးရယ်ပေါ့နော်စစ်မှုမထမ်းမနေရနိုင်ငံတွေကိုစစ်တပ်ကတအားကြာဥပမာပေါ့နော်ဟိုဟိုဟာကိုရီးယားလိုစင်အင်အားတောင့်တင်းကျင်တဲ့ဆန္ဒမျိုးတွေသူတို့မှရှိရယ်ပေါ့နော်အဲဒီဥပဒေကိုအသက်သွင်းနေကြောင်းနားလဲဒီဥပဒေဒီအဓိကတော့ပြည်ပရန်ကိုအဓိကဦးတည်ထားတဲ့
ဥပဒေပုံစံမျိုးဖြစ်တဲ့အတွက်ပေါ့နော်အဲမြန်မာနိုင်ငံရဲ့အခြေအနေနဲ့ဆိုရင်ဒါဘယ်လိုမှအဆင်ပြေတင့်လျော်တဲ့အနေအထားမရှိတာကြောင့်လဲလို့ကျွန်တော်တို့ပြောလို့ရတယ်ဗျစစ်မှုထမ်းဥပဒေအခန်း6မှာစစ်မှုထမ်းခွင့်ကင်းလွတ်ခွင့်ရသူတွေကိုဖော်ပြထားပါတယ်ဒီထဲမှာပြည်သူစစ်မှုထမ်းစင့်ခေါ်ရေးဗဟိုအဖွဲ့ကကင်းလွတ်ခွင့်ပြုသူတွေဟာစစ်မှုထမ်းကင်းလွတ်ခွင့်ရမှာဖြစ်ပါတယ်ဒါဟာငင်းပွားစရာရှိပြီးစစ်တပ်အနေနဲ့သူတို့နဲ့ပတ်သက်သူတွေကိုတော့ထွက်ပေါက်အမြဲတမ်းပေးထားမှာပဲလို့သူကအခုလို့ဆက်ပြောပါတယ်အခုအချိန်မှာစစ်တပ်ရဲ့ပတ်သက်ထဲမှာပဲအရာအလုံးရှိတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီဥပဒေနဲ့အတူသူတို့ရဲ့ဒီပုပ္ပဝအဖွဲ့ကြီးအတွက်ကိုကျိုးစီးပွားအတွက်လှုပ်ရှားမှရှိတယ်။အဲနောက်ပြီးတော့သူတို့ရဲ့ပတ်သက်သူတွေအတွက်ခေပေါက်ကတော့သူတို့အနေနဲ့ထားရမှာပဲပေါ့နော်။အဲတော့ကြောင့်တေချာတစ်ခုကတော့သူတို့နဲ့ပတ်သက်သူတွေနောက်ပြီးတော့ပတ်စံတက်နိုင်တဲ့သူတွေအတွက်ကတော့ဒီဥပဒေဟာပေါ့နော်ကင်းလွတ်ခွင့်ရနေမှာလို့တော့ကျွန်တော်ကတော့မြင်နေဗျ။ဥပဒေရှုထောင့်ကကြည့်မယ်ဆိုရင်တော့စစ်ကောင်းဆောင်မင်းအောင်လှိုင်ကလက်မှတ်ထိုးထုတ်ပြန်တဲ့ဒီဥပဒေဟာဥပဒေနဲ့မညီဘူးလို့ပိုင်းရင်တရားလွတ်တော်ရှင်းနေဦးကြည်မြင့်ကပြောပါတယ်ဥပဒေရှုဆောင်ကဆိုတော့ तू ကတော့အမှန်မှလက်မှတ်ထိုးထုတ်ခွင့်မရှိဘူးဟိုဘာဖြစ်လို့လဲဆိုတော့ तू ကအမြင့်ဆုံးလူကထိုးရမှာဟိုတမရရှိတာပဲဥမျိုးစုရှိတာဥမျိုးစုထိုးရမှာအဲ့ဒါကို तू ကကြီးထိုးနေတယ် तू ကနှောင်းချီဖွဲ့စည်းပုံအရာဥပဒေနဲ့အညီအာဏာယူထားတာမဟုတ်ဘူးတောင်း तू က410ရဲ့ပါဝါကို तू မရဘဲနဲ့လက်မှတ်ထိုးတယ်တောင်းဥပဒေနဲ့တော့မညီဘူးပေါ့နော်စစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်ပြည်သူတွေကြားစိုးရိမ်မှုတွေနဲ့ပွက်လောရိုက်နေပြီးမြဲစင့်ခေါ်စာပို့တဲ့အဆင့်ရောက်ဖို့ဟာကြားထဲမှာနေဥပဒေနဲ့လှုပ်ထုံးလုပ်နေတွေအရင်ထုတ်ပြန်ဖို့လိုသေးတယ်လို့ရှင်းနေဦးကြည်မြင့်ကဆိုပါတယ်ဒီဥပဒေတက်သွင်းပြီးကြောင်းကြေညာတဲ့နေ့ကစလို့အင်းကြီးချင်းနိုင်ငံတွေကိုထွက်ခွာဖို့လူငယ်တွေစုံစမ်းမှုတွေလှုပ်လာကြပါတယ်ပြည်သူ့ကာကွယ်တပ်မတော် PDF ထဲလည်းမဝင်လို့တဲ့လူငယ်တွေဟာပြည်ပကိုအလုထွက်လုပ်ဖို့ဆိုင်းပြင်းလာကြတာပါဒါပေမဲ့ဒီဥပဒေကနေရှောင်လွှဲလို့မရနိုင်ဘူးလို့ရှင်းနေဦးကြည်မြင့်ကထောက်ပြပါတယ်ပေးရမလဲ။ဘာတကောင်ဆင်းရစစ်မှာလဲ။အင်းတင်းဟူသွားရင်တကောင်ဆင်းစစ်မှာ။တကောင်ဆင်းထဲမှာအဲ့ဒီကလေးနာမည်ပါနေ။သူ့ဘဲသွားတယ်လို့မေးမယ်။ငငကြငငကြသွားနေတယ်ဆိုလို့ရှိရင်အေးသွင်းနေဆိုလို့ရှိရင်အဲသူမှတ်သွားမှာပဲ။ပတ်သွားပြီးစီးရင်တင်လိုက်မှာ။အဲ့ပြည်သူ့ရေးအဖွဲ့ကနေပြောခုနပေါ်ဆောင်ရေးအဖွဲ့ကနေပြော။သူအလှည့်ကြလာတဲ့အခါမှာအဲ့ကလေးကိုဟိုအဲ့ဘွာပလမလာသွားချာမှာပါဘူး။အဲ့အမိတ်သာသွားချာမှာ။ဘသူ့သွားချာမလဲဆိုတော့အဲ့တကောင်ဆင်းရှိတဲ့အိမ်ကိုသွားချမှာအဖေတွေ့အမေမတွေ့ရင်ဖေမတွေ့ရင်အမေမတွေ့ရင်မောင်အကိုညီအဲ့တရားရောက်ကိုချပြီးကမှာအဲ့တရားကိုချပြီးလို့ရှိရင်အဲ့နိုင်ငံသားမှရောက်နေတဲ့ကောင်ရောက်နေတဲ့သူအမိန်ချပြီးတကယ်လို့ယူဆမယ်အဲ့တော့သူကတတ်မှတ်ရက်ကိုလာမယ်နိုင်ငံသားပြန်လာမလာလို့ရှိရင်သူ့လေးစိတ်ကလည်းစီးဖမ်းမယ်စစ်မှုထမ်းဥပဒေဟာခိုးကြောင်ခိုးဝက်ဘော်တာဆွဲတာကနေတရားဝင်ဘော်တာဆွဲဖို့လုပ်တာပဲလို့မန္တလေးမြို့ကဗန်ဝင်နန်းတူဖြစ်တဲ့မတ်တိန်ကြီးကပြောပါတယ်သူ့အနေနဲ့တော့ရွေးစရာနှစ်လမ်းပဲရှိတော့မယ်ဆိုရင်စစ်တပ်ဘက်ကိုရွေးမှာမဟုတ်ပဲ PDF တွေဘက်ကသာရွေးဖို့ဆုံးဖြတ်ထားတယ်လို့အခုလိုပြောပါတယ်ပို့ပြီးတော့မလုံတော့ဘူးဒီတော့တော့သူ့အနေနဲ့ကပေါ်တီဆွဲရမဟုတ်ဘူးဗျာဒီတာအခုကတော့လုံးဝပေါ်တီကြီးညာပြီးတော့မှဆွဲတာဆိုတော့ပို့မလုံဘူးကွာနည်းနည်းပိုင်းနေဆိုလို့ရှိရင်လည်းပြန်ရင်အရင်မှုတို့လို့မရတော့ဒီတော့ကျောင်းတော့တင်ချင်းနေဒီနေ့တင်ချင်းနေဆိုလို့ရှိရင်လည်းအကုန်လုံးသူ့ဒီဒီလူတွေကတက်တယ်မှရှိတယ်ဒီမှာကြတော့ဘူဝင်ပြန်ပေါ့နော်ဒါပေမဲ့အခုဒီလိုမျိုးခြေအနေနဲ့ကြုံရမယ်ဆိုလို့ရှိရင်ဒီမှာကသူတို့ပတ်ချက်တော့ဘူးမှမဟုတ်ဘူးဒီတိုင်းသူတို့လောက်ဒီလိုမျိုးတွေဟိုလုတ်ခဲ့ပြီးတော့မှကိုဒီကဒီလိုမျိုးဝင်ရမယ်ဆိုကြတဲ့ကလုံးဝအဆင်မပြေတော့ဘူးအခုတော့မှလည်းအခုပြောရမယ်ဆိုရင်ဗျာတည်မှာသစ္စာပေါ်ဖြစ်သွားလိမ့်မယ်လက်ရှိမှာတော့စစ်ကောင်စီကစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်တဲ့ရပ်ပိုင်းတွင်တော်လိုင်းတပ်ဖွဲ့တွေကလည်းတက်သားတဲ့ခေါ်ယူမှုတွေပြိုင်ဆိုင်လုပ်နေပါတယ်မြို့သားညီညွတ်ရေးဆိုရာ NUG ရဲ့ရန်ကုန်တိုင်းစစ်ဌာနကိုတက်သားတဲ့ခေါ်ယူမှု12နာရီအတွင်းရှောက်လွာတဲ့ထောင်ချီလာရောက်ရှောက်ထားတယ်လို့ထုတ်ပြန်ထားတာတွေ့ရပါတယ်ရန်ကုန်တိုင်းစစ်ဒေသစစ်စင်ရေးတာဝန်ခံကိုဒင်းငိမ့်လင်းတစ်ဖြစ်လဲရဲဘော်ဒေဝကတက်သားတဲ့ဝင်လာရင်လဲကြုံလာသည်မအခက်ခဲကိုအတူရင်ဆိုင်ကြော်ဖြတ်မယ်လို့မြန်မာနောင်းကိုပြောပါတယ်ပြည်သူစစ်မှုထမ်းဥပဒေအသက်သွင်းလိုက်ပြီးတဲ့နောက်မှာမျိုးနယ်တချို့ကလူငယ်တွေဖမ်းဆီးခံရမှုတွေရှိတယ်လို့ကောလာဟလတွေထွက်ပေါ်နေပေမဲ့အတိမပြုတ်နိုင်ပါဘူးဒီဥပဒေမကျင်းညာခင်ကတည်းကရန်ကုန်တိုင်းအင်အားရီတိုင်းနဲ့ပဲခူးတိုင်းတို့မှာပြည်သူစစ်တင်နန်းတက်ဖို့မဲနိုင်ခိုင်းတာတွေရွေးကောက်ပွဲအကြောင်းပြလူရည်စင်းကောက်ခံနေတာတွေစစ်ကောင်စီကလုပ်ခဲ့ပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းတို့ကတော့အကြမ်းဖက်မှုရန်တွေကနေကာဝယ်ရမယ်ဆိုပြီးစစ်မှုထမ်းကြဖို့မဲဆွယ်နေပါတယ်တပ်သားတစ်တွေရလာရင်တိုင်းသားလက်နက်ကိုင်ဖွဲ့တွေPDF တွေနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေမှာအရေးတာသွားမယ်လို့စစ်တပ်ကယူဆနိုင်ပေမဲ့
ဖြစ်လာမှာမဟုတ်ဘူးလို့စစ်ရေးနိုင်ငံရေးလေ့လာသူတွေကသုံးသပ်ပါတယ်ခင်ဗျာ။